ဒီနိုင်ငံကိုသွားရင်သူတို့တွေကတင့်ကိုသူတို့လိုမျိုးလိုပဲထင်နေကြမှာပါဟုတ်ပါတယ်တင်ကအဲ့ဒီနိုင်ငံကိုခရီးသွားတာပဲဖြစ်ဖြစ်အလုပ်ကိစ္စတခုခုကြောင့်သွားတာပဲဖြစ်ဖြစ်အဲ့ဒီနိုင်ငံသားတွေကတင့်ကိုတွေ့ရင်တော့သူတို့လိုမျိုးလိုပဲထပ်ပြီးတော့ထင်နေကြအောင်ပါပါနိုင်ငံကတော့အာဆီယံမှာတရရိတ်နဲ့တိုးတက်လာတဲ့နိုင်ငံလေးတစ်ခုပါပဲမကြသေးခင်ကမှ32ကြိမ်မြောက်အရှိတောင်အာရှအားကစားပြိုင်ပွဲကိုအင်ရှင်အဖြစ်လက်ခံကျင်းပခဲ့ပါသေးတယ်။ဗုဒ္ဓဘာသာ၉ခွဲ့အတူ95ရာခိုင်နှုန်းခန့်ရှိပြီးတော့ငွေကြေးမှုတော်တော်များများကလည်းမြန်မာထိုင်းတို့နဲ့စင်တူနီပါရှိကြပါတယ်။ဒါ့အပြင်အာရုံနီပါတိကျတဲ့အသိကမိုင်းမှာလူမျိုးသုံးတက်ဖြတ်မှုကိုအကြီးအကျယ်ဖြစ်ပွားခဲ့ပြီးကမ္ဘာ့ကုလသမဂ္ဂကတောင်ဝေရောက်ထိန်းသိမ်းခဲ့ရတဲ့ဖြစ်စဉ်ဖြစ်ခဲ့တာပါ။အဲ့ဒီနိုင်ငံကတော့ခမာလူမျိုးတွေအဓိကနေထိုင်ကြတဲ့ကမ္ဘောဒီးယားခေါ်ကမ္ဘောဒီးယားနိုင်ငံပဲဖြစ်ပါတယ်ဒီနိုင်ငံရဲ့အဓိကကြော်ကြားမှုကတော့သူတို့ရဲ့နိုင်ငံတော်အလံပေါ်မှာပါတွေ့ရှိနိုင်တဲ့ကမ္ဘာအမွေနှစ်စင်းဝင်ခမာမျိုးပြရင်ချင်းမှုထွန်းကားခဲ့ရာအန်ကောဝတ်ကျောင်းတော်ကြီးပဲဖြစ်ပါတယ်ကြော်အန်ကောဝတ်ကျောင်းတော်ကြီးနေမကပဲအဲ့ဒီဒေတာကဖះအောင်တော်တော်များများကလည်းအယံကိုစိတ်ဝင်စားစရာကောင်းပါတယ်မြို့တော်ဖနုံးမင်းနဲ့ဆီယမ်ရီမြို့တွေမှာတပတ်ကြာမြတ်တောင်းရောက်လဲပတ်ခဲ့ပြီးတဲ့နောက်မှာတော့ခမာလူမျိုးတွေရဲ့အသိကယုံကြည်မှုဖြစ်တဲ့ဟိန္ဒူဘာသာနဲ့နှစ်ကုပ်ွယ်မှုဘာသာအကြားမှာနောက်ပိုင်းဗုဒ္ဓဘာသာထွန်းကားလာခဲ့တဲ့အသိတမိုင်းဖြစ်စဉ်တွေကိုတော်တော်လေးလည်လာခဲ့ရပါတယ်။ဒါအပြင်ခမာလူမျိုးတွေရဲ့အနုပညာလက်ရာတွေကိုလည်းအမခံတွေ့ရှိခဲ့ရပါတယ်။ခမာလူလက်ရာတွေကဘလောက်ထိနာမည်ကျော်ကြားတယ်လဲဆိုရင်နာမည်ကျော်ရုပ်ရှင်သွန်ရိုက်တာလာရောက်ရိုက်ကူးရတဲ့အထိပါပဲ။နှစ်စဉ်တန်ပေါင်းများစွာသောခီးတွားတွေကဒီရုပ်ရှင်ထဲမှာပါဝင်ခဲ့တဲ့အန်ကောဝတ်ဘုရားကျောင်းတော်ကြီးအပါအဝင်တခြားဘုရားကျောင်းတွေနဲ့ညောင်မင်းကြီးတွေကိုလာရောက်ကြည့်ရှုဖို့အတွက်ဒီနိုင်ငံကိုလာရောက်လည်ပတ်နေကြတာပါ။ကမ္ဘောဒီးယားနိုင်ငံကဗိရနိုင်ငံဆိုလဲမမှားပါဘူးကမ္ဘောဒီးယားနိုင်ငံရဲ့နေရာအနှံ့အပြားမှာအလံ၃လံကိုလွှင့်ထူထားလျက်ရှိပါတယ်အဲ့ဒီအလံတွေကတော့သာသနာတော်နိုင်ငံတော်နဲ့ပုံဝင်ဗိရအလံတွေပဲဖြစ်ပါတယ်ဗိရကကမ္ဘောဒီးယားလူမျိုးတွေအတွက်အရန်ကိုအရေးပါတဲ့နိုင်ငံအုပ်ဆောင်တစ်ပါးလည်းဖြစ်ပါတယ်မြို့တော်ဖနွမ်ဘက်မှာတည်ရှိနေတဲ့ဗိရနန်းတော်ယူကိုလဲအများပြည်သူများဝေရောက်လည်လာဖို့အတွက်ဖွင့်လှစ်ထားတာဖြစ်ပါတယ်ဒါအပြင်နန်းတော်ပရဝံတွင်မှာတည်ရှိနေတဲ့ငွေဖျားတွေကလည်းခမာတို့ရဲ့အယံကိုလက်ရမြောက်တဲ့အနုလက်ရအဆက်ဆက်တွေပဲဖြစ်ပါတယ်။ဒါတွေမကပဲဒီကမ္ဘောဒီးယားဆိုတဲ့နိုင်ငံလေးမှာအရှိတောင်အာရှရဲ့အကြီးဆုံးရေအိုင်ကြီးတစ်ခုလည်းရှိနေတာပါ။အဲ့ဒီရေအိုင်ကြီးကတော့တုံလီဆက်ရေအိုင်လို့ခေါ်ပြီးတော့အဲ့ဒီရေအိုင်အတွင်းမှာမှီတင်းနေထိုင်ထားတဲ့လူမျိုးတွေကတော့ခမာလူမျိုးတွေနဲ့ BNN လူမျိုးတွေပဲဖြစ်ပါတယ်။သူတို့တွေကတန်ဃာအလုပ်ငါးဖက်အလုပ်တွေနဲ့အသက်မွေးဝမ်းကြောင်းပြုနေကြရတာပါ။ဒါပြင်ကမ္ဘောဒီးယားနိုင်ငံရဲ့ထူးခြားချက်တစ်ခုကတော့နိုင်ငံအတွင်းမှာငွေကြေးနှစ်မျိုးကိုဟန်ချက်ညီညီအသုံးပြုနိုင်တာပဲဖြစ်ပါတယ်။အမေရိကန်ဒေါ်လာနဲ့ကမ္ဘောဒီးယားရီယယ်ငွေကြေးနှစ်ခုတို့ကိုသတ်မှတ်ထားတဲ့နှုန်းထားတစ်ခုနဲ့အပြန်အလှန်အသုံးပြုနိုင်တာကြောင့်ကမ္ဘောဒီးယားနိုင်ငံက Dual Currency System ကိုသုံးပြုနေတဲ့နိုင်ငံတစ်ခုလို့လည်းဆိုလို့ရပါတယ်။ကျွန်တော်ကကမ္ဘောဒီးယားနိုင်ငံမှာတပတ်ကြာများသွားရောက်လည်ပတ်ခဲ့တာဖြစ်ပါတယ်။ဟိုရင်ကဆိုရင်ကမ္ဘောဒီးယားနိုင်ငံကိုစာအုပ်တွေဖဏားပြင်တွေပေါ်မှာအကြိမ်ကြိမ်ထိတွေ့ခဲ့ရပေမဲ့ကိုကိုရိုင်းတကယ်တွားရောက်လဲပတ်ကြည့်လိုက်တဲ့အခါကျမှဒီကမ္ဘောဒီးယားနိုင်ငံလေးကခမ်းနားတဲ့အနုပညာလက်ရာတွေခမာလူမျိုးတွေရဲ့ပေါ်ရွေတဲ့အပြုံးတွေနဲ့အရသာရှိတဲ့အစားအသောက်တွေပြည့်နှက်နေတဲ့နိုင်ငံလေးတစ်ခုဖြစ်ကြောင်းသိလိုက်ရပါတယ်ကမ္ဘောဒီးယားနိုင်ငံကအာဆီယံအဖွဲ့ဝင်နိုင်ငံတစ်ခုဖြစ်တာအတွက်ကြောင့်ကျွန်တော်တို့မြန်မာနိုင်ငံသားတွေအတွက်လည်းဗီဇာကင်းလွတ်ခွင့်14ရက်ထိရရှိပါတယ်အကယ်၍တင်ကတမိုင်းကြောင်းတွေကိုလစ်လာရတာကြိုက်ပြီးတော့တကယ်ပဲအနုပညာလက်ရာတွေကိုထိတွေ့ရတာနှစ်သက်တယ်ဆိုရင်တော့ကမ္ဘောဒီးယားဟာတင်သွားလဲတဲ့နေရာတစ်ခုပဲဖြစ်ပါတယ်အဲ့ဒီတော့လေကမ္ဘောဒီးယားနိုင်ငံ Siem Reap ဒေတာအန်ကောဝတ်ကျောင်းကြီးကနေပြီးတော့အမြဲကြိုဆိုနေမှာဖြစ်ပါတယ်